มิงลาบะဒီနေ့ကျွန်တော်ဗာအကြောင်းအရာလေးပြောပြချင်လဲဆိုလို့ရှင်တော့ထိုင်းနိုင်ငံမှာကလေးမွေးလို့ရှိရင်ဘောနော်ကျွန်တော်တို့အစိုးရကဘယ်လောက်ထောက်ပံ့ပေးတယ်လဲကလေးမွေးတဲ့အချိန်ပြီးရှင် ကောင်းမွန်တဲ့အရာတစ်ခုကိုရွေးချယ်နိုင်ဖို့အတွက်ဒီနေ့ကျွန်တော်ဘုဒ္ဓတအနေနဲ့ဝင်မျှပေးခြင်းဖြစ်ပါတယ်။အားလုံးလည်းပဲဘုဒ္ဓတလေးတွေရရှိမယ်လို့မျှော်လင့်ပါတယ်။ကျေးဇူးအများကြီးတင်ပါတယ်။